Si ahí mismo la vaché. Mingla ba tumi matin tin Porque si ahí, diría que ahora otro tan tan tía, mira, va. Hobby. Taga, cha ulene. Hobby. Tú estás con el nepa. 27 ya su tali bo na tumi. Porque si Hobby. ahora. Está muy mal, mi padre, ¿no? Hobby Yangon da bo. Ah. Te chá de nere, lo tía, va, eres. Como me Hobby. está en zapa, ya, eres. Hobby tumi go ara jibu ga ro ne jibu ga san ne na tumi. Ah. Nere mya re sa sai gu mi shin me na de ka ya ro phit nai ji ya ro. နေတယ်ဆိုတာရှိရရှိရရှားတယ်နော်ဟုတ်များနေများနေရနေပြီးတော့မှလွန်တဲ့အခါကျတော့သူကဆက်မလွန်တော့ငုတ်သွားတတ်တယ်သမီးဟုတ်ဘာလို့အခုကစီးကျူသွေးကျူတွေကနည်းနည်းလေးအရွယ်ရလာရင်ကိုခြိုးရတယ်လေဒါလေးကိုမိခင်တယောက်အနေနဲ့သာသမီးစောအာကြီးမောမှာတကယ်တမ်းစီးကျူနေတာတော့ဘာမှအနေမရှိတော့ဘူးဒါပေမဲ့လို့သူ့အကြည့်နှုံးနေတဲ့အာခင်ကိုခန်းနေဆိုရင်အခုကသွေးလေးဖောက်စီလွယ်ပါတယ်နော်ဒီ UU စီကနေသွားဆက်တော့မချက်ချင်းစတဲ့ကိုယ့်အမကို digital လေးနဲ့ဆက်လဲအဲ့ဒါတော့မှားခဲ့ပါတယ်အဲ့တော့စစ်ကြည့်ပါတကယ်လို့နဲတာမှန်ရင်ဘာမှမလို့တကြားကိုကြွေးတအားမစားစီနဲ့နည်းနည်းချင်းစစားဥမာမနေ့ကိုဆရာတို့လက်ဖိတ်အချို့ဖြိုတဲ့တစုံနေ့လေတစုံညနေတစုံအစာနဲ့ပဲရောစားစားတိုင်းစားပဲတော့ရက်လိုက်ပြီးတော့ရေတောက်လိုက်လဲရတာပဲနော်ပြီးရင်၃ရက်လောက်နေတော့တစ်ခါပြတ်စစ်အဲ့လိုစစ်လို့မှမတက်ဘူးဆိုရင်အဲ့ဒါတခုတော့ချူရင်းနေပြီနော်အချူတက်ကိုထုတ်လို့ပြတဲ့နေရာတခုချူရင်းနေပြီအထူးသဖြင့်ညာသွားအဖြစ်တော့သွေးချူပြီးမှစီးချူတာပါအဲ့တော့သွေးချူတာကယူဆိုင်စစ်ပါနော်ဆရာကြီးမြင်လာတော့အချူတက်နဲတာဖြစ်ဖို့ဖြစ်နှုံးနဲလိမ့်မယ်အဲ့ဒါမှကလေးရဲ့သဘာဝတချို့ကြတော့တာမန်နဲ့ထူခြားဖြစ်စင်လေးတွေရှိတယ်အခါတိတ်ကြိုက်တာအဲ့လိုအခါးတွေအစားများလုံးအားကြီးနေပဲစီးဟာတန်မှန်တွေးကြွဟာတန်မှန်ထက်ကျသွားတတ်တယ်ရှိရမယ့်ပမာဏတည်းကျသွားတတ်တယ်အဲ့ဒါတော့တော်တန်တန်ထည့်ကိုဆရာကြီးပြောခြင်းပါတယ်မိဘတယောက်နဲ့စိတ်ပူတင်လာတဲ့ပုံမူပါနဲ့ကျတာနဲ့စီးကျူတွေတက်တာဟာတက်တာကအန္တရာယ်ရှိတာပါကျတာအန္တရာယ်မရှိပါဘူးဖြေးလိုက်ရင်လွယ်လွယ်လေးပြည့်ပါတယ်မုံအချိုလေးကြွေးပြီးမယ်တကြားဂလူကိုစသည်ဖြစ်ပေါ့နော်အဲ့ဒါကိုဒါလည်းပဲချင်းချင်းချင်းကြီးကြွေးပါဘာလို့ငုတ်နေတာဆိုရင်တော့ဂုံးနဲ့မျက်စိတိမ်ဆွဲသွားတာလို့เนาะတခုလေးစစ်ကြည့်ရမှာတော့ကလေးရဲ့အသားအရည်တွေကရာတတ်သလားနံပါတ်1စီးရဲ့ချိုလာလို့ရှင်သူကရာတတ်တယ်နောက်တစ်ခုနံပါတ်2ကအနာပေါက်ရင်ပွင့်ရင်ပိန်ရောကြက်တတ်တာကြက်ပါရဲ့လားအဲ့နှစ်ချက်စစ်ပါနောက်မျက်စိကိုလည်းမကြာမကြာစစ်ကြည့်အခုလက်ရှိကလေးမျက်မှန်တက်မတက်တင်ရှိမရှိเนาะနီဝေးအဲ့လိုစစ်ကြည့်တင်တယ်စီးနဲ့ပတ်သက်လို့ကစီးကိုကမျက်စိကိုလာရိုက်တာများတယ်ချိုးလို့ပဲဖြစ်ဖြစ်မချိုးလို့ပဲဖြစ်ဖြစ်နောက်ကလေးရဲ့သဘာဝကစီးသွားပြီးတိုင်းသွားပြီးတိုင်းရေတောက်တဲ့အခြေအနေကိုငယ်စင်းနဲ့ကြည့်ရမှာမကြည့်လို့ရှိရင်လည်းအဲ့စီးနဲ့ပတ်သက်တဲ့အချိုးတက်သွေးနဲ့ပတ်သက်တဲ့အချိုးတက်ကိုအပြောင်းလဲဖြစ်စီတတ်ပါတယ်ဒါကြောင့်မလို့ဒေါက်တာသန်းထေးကိုဆေးကြီးပြောချင်တာကတော့သာသမီစောစောမောပြီမယ်လို့ချိုးတာနဲ့ကြတာချူရတာအန်ဒီရဖြစ်မြင်ရပါပါကြတာတော့အန်ဒီရမရှိဘူးလို့ဆရာပြောခြင်းပါတယ်နော်နောက်လက်တွေချီထုံလားကျင်လားအဲ့ဒါမေးအဲ့ချက်လေးရှိရဆိုတက်ကြွတဲ့သူကိုပြနော်စီးကြွတဲ့စစ်ပြီးတော့တကြားလေးဖြည့်ကြွေးနည်းနည်းချင်းကြွေးတအားကြီးမကြွေးနဲ့နော်ဆရာကြီးမြင်တာတော့ငုတ်နေဒါဖြစ်ဖို့များတယ်အဲ့ငုတ်နေတာဆိုတော့အသေးချာကိုခဏခဏစစ်ကြည့်အမြဲတမ်းကြတယ်အမြဲတမ်းကြဆိုအမြဲတမ်းတကြားနော်သူမဟုတ်ဆရာတို့ဂလူကိုစ်တို့မို့အချိုလေးတွေတွဲကြည့်ပြီးလွလေးသက်သာသွားမှာပါလို့ဒီလောက်ဆိုရင်ပဲတန်းချီကျင်းနှက်လောက်မယ်လို့မြင်ပါတယ်နော်နောက်တစ်ခုကကိုဗစ် -19 နဲ့ပတ်သက်တဲ့နော်ကာကွယ်စောင့်ရှောက်ဖို့အရေးတွေမှာကျန်းမာရေးနဲ့အားကစားဝန်ကြီးဌာနညွှန်ကြားထားတဲ့ညွှန်ကြားချက်တွေကိုတမီးတို့ဆရာတို့ရန်ကုန်သူရန်ကုန်သားတွေကနော်ဒလီလေးတစ်ခုကနေပဲဇေယိုက်တစ်ခုအထိဆွေးမြစ်အောင်ကြည့်မှုလဲဆရာကြီးကအားပေးတိုက်တွန်းနေပါတယ်အားလုံးလည်းအစာဝအနာကင်းဘုရားရှင်ကြပါစီလို့